မြို့သားဒီမိုကရေစီဖွဲ့ချုပ်ကိုအောင်နိုင်အဖွဲ့နှင့်လွှတ်တော်ကိုယ်စားလှယ်များမြို့နယ်အောင်နိုင်တာဝန်ခံများပြည်ဆောင်ဆွေးနွေးပွဲတွင်တဘာဝတိအဖြစ်မြို့သားဒီမိုကရေစီအဖွဲ့ချုပ်ကိုအောင်နိုင်အဖွဲ့နိုင်ရတာဦးတည်ဦးမှဆောင်ရွက်ပြီးစီစဉ်ဖျားပြသူဖြင့်ရန်ကုန်တိုင်းလူငယ်ကျွန်တော်တို့၏မှဖျားပြမှဖြစ်ပါရဲ့ရှင်မြူရာဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါက်တာစုကြည်ကအမှန်စကားပြောကြားပေးပါရဲ့လေးစားစွာပန်ကြားပါတယ်ရှင်မရမရစီလူပြရတော့ဆက်ပါလားလာဒီအတော့ညောင်းရောဒီဝိတ်ဖြစ်ပြီးဖြစ်ပါတယ်အဲ့ဒီကတိတဲ့အခါမှာရှင်ပြည်သူနဲ့တော်တော်ကြီးကသိကြရအချိန်လေးရကြားပြီးပြောရမယ်ဒီလိုပဲဆက်ပြီးတော့ဆောင်းတို့အချိန်လေးရှင်ပြည်သူတွေမျိုးတိုင်းမျိုးပြည်ပွဲတဲ့အတွက်ပဲတက်ရှိတာဖြစ်နေတယ်။တစ်ဖက်ကနေပြီးတော့မတမာမှုတွေပါတယ်လို့လည်းဆိုတာဒါအဲ့ဒီမှာတော့တိတိကျကျဖြစ်ပါတယ်။လက်ထင်းဖြတ်ရှင်မှာဖြစ်ပါတယ်။ဟုတ်ကဲ့ဒီအလုံးလေးပြောရမှာအဲ့မဲ့စည်းနေနေပတ်သက်လို့ပေါ့နော်မဲ့ဆန္ဒပြင်စည်းနေနေပတ်လို့မဲ့အမအယူနေရအတော်ကိုများပါတယ်နည်းနည်းတော့မဟုတ်ပါဘူးဟိုရာနဲ့ထောင်နဲ့ချီပြီးတော့ကိုဖားညွန့်နေတာရှိပါတယ်အဲ့တော့အဲ့ဒါတွေကိုအများဆုံးပြုစုတာပါမယ်ဒီဟာလေးနဲ့ပတ်သက်လို့လည်းနောက်ပြီးလို့ရှိရင်ကျမတို့ရဲ့အဲကိုအမရေးဖွဲ့ရဲ့အတွင်းမှုဖြစ်တဲ့ဥညောင်းလေးရနေတယ်ဒီလေးရှင်းပြပါမယ်အဲ့တော့ဒီမှာအနေနဲ့ပြောချင်တာကတော့ဒီလူလူရဲ့အခြေအနေကိုဒီမှာလေ့လာပြောချင်ပါတယ်။ဒီလူလူကမျိုးသားဒီမိုကရေစီဖွဲ့ချုပ်ကိုအားကိုးတဲ့ထောက်ခံတယ်။ဒါပေမဲ့ဒီအားကိုးမှုဒီထောက်ခံမှုနဲ့တအောင်လို့မျိုးသားဒီမိုကရေစီဖွဲ့ချုပ်ကလုပ်ရမယ်ဆိုတာကိုကျွန်တော်သတိပေးချင်ပါတယ်။ဒီတော့ကိုယ်စားလှယ်လောင်းနေကိုယ်တိုင်ကပင်ပင်ပန်းပန်းနဲ့လုပ်ရမယ်ဆိုတာခုလေးကနားထားနားလည်ထားပါ။တက်တက်သာသာလေးနဲ့နေရာရဖို့အတွက်ကျမတို့ဒီကိုယ်စားလှယ်လောင်းနေကိုရွေးချတာမဟုတ်ပါဘူး။ပင်ပင်ပန်းပန်းနဲ့အင်တိုက်အားတိုက်အလုပ်လုပ်ဖို့အတွက်ရွေးချတာပါ။အဲဒီတော့တက်တက်သာသာလေးနဲ့များလုပ်လို့ရမယ်လို့ထင်တဲ့လူတွေပြန်ပြီးတော့စဉ်းစားကြပါလို့ကျွန်တော်တတိပေးရတယ်။နောက်ပြီးတော့လေကျမတို့အရင်ဆုံးကတည်းကအောင်နိုင်ရေးဖွဲ့ရင်းကိုဖွဲ့ခဲ့ပြီလေကျွန်တော်တို့ပြောခဲ့ဒီအောင်နိုင်ရေးလုံကမှာအခုဟာတွေကမျိုးနယ်စီတို့တိုင်းစီတို့ဘာလို့ကျမတို့ထားတော့မဟုတ်ဘူး။အောင်နိုင်ရေးဖွဲ့ရင်းပဲထားတယ်။အောင်နိုင်ရေးအဖွဲ့ရဲ့အဓိကတောင်းရင်ဘာလဲဆိုတော့မျိုးသားဒီမိုကရေစီဖွဲ့ချုပ်အောင်နိုင်ရေးအတွက်ပဲ။ဒါကျမတို့ပုံကိုယ်ရေးတူချင်းအတွက်လုပ်နေတာမဟုတ်ပါဘူး။ကျမတို့ဘယ်ကိုယ်စားလှယ်ဘယ်ကိုယ်စားလှယ်နိုင်ရေးအတွက်ဆိုပြီးလုပ်နေတာမဟုတ်ပါဘူး။အမျိုးသားဒီမိုကရေစီဖွဲ့ချုပ်အောင်နိုင်ရေးအတွက်လုပ်နေတာပါ။အဲ့ဒီတော့ကျမတို့ဟာဒီမိုကရေစီအဖွဲ့အစည်းဆိုတော့သဘောထားကွဲနှဲမှုတွေကိုကျမတို့လက်ခံပါတယ်။တရားနဲ့တရားသဘောထားချင်းမတူတာ၊တရားနဲ့တရားအမြင်ချင်းမတူတာဒါတွေကိုအားလုံးကျမတို့လက်ခံပါတယ်။ဒါပေမဲ့ကျမတို့ကဒီမိုကရေစီအဖွဲ့အစည်းဖြစ်လို့ကိုဘယ်လိုပဲပေးချမ်းမှုရှိပေစေရှိပေစေနောက်ဆုံးတော့အများရဲ့ဆုံးဖြတ်ချက်တရားဘူပေါ်မှာအချိန်ခံပြီးတော့လုတ်တင်လုတ်ထိုက်တယ်လာလုတ်ရမယ်ဆိုတာကကျမတို့အတိတ်ကကင်ဆွဲထားတဲ့စီစဉ်စီကံကိုဖြစ်ပါတယ်အဲ့ဒီတော့အောင်နိုင်ရေးအဖွဲ့ထဲမှာပါတဲ့လူတွေရောအောင်နိုင်ရေးအဖွဲ့ထဲမှာမပါတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်တွေရောအားလုံးနဲ့တာဝန်ဟာဒီရွေးကောက်ပွဲမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အောင်နိုင်ရေးဘယ်ကိုယ်စားလှယ်မလို့ဘယ်သူမှမတို့ငါတို့ကတော့တိတ်ပြီးတော့မလုပ်သေးဘူးဘယ်ဝါမတို့ငါတို့ကတော့ကိုယ်ပြတ်လုပ်သေးခြင်းနဲ့ဆိုစိတ်ဓာတ်မျိုးစားလို့ရှိလို့ရှိရင်ဒါကျမတို့ရေရှည်မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုအကျိုးပြုနိုင်မဲ့စိတ်ဓာတ်မျိုးမဟုတ်ဘူးလို့ကျမဒီလိုပဲယူဆမှာဖြစ်ပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုအကျိုးပြုနိုင်မဲ့စိတ်ဓာတ်မဟုတ်ဘူးဆိုတာဒီမိုကရေစီစီတန်းခိုင်ရေးကိုအကျိုးပြုနိုင်မဲ့စိတ်ဓာတ်မဟုတ်ဘူးလို့ဆိုနေတာဖြစ်ပါတယ်အဲ့တော့အဲ့ဒီဟာကိုကျမတို့အောင်နိုင်ရေးအဖွဲ့ရင်းအားလုံးရောကိုယ်စားလှယ်ရင်းအားလုံးရောဆွဲဆဲမြဲမြဲဖတ်ထားနေပါတယ်။ကျမတို့ဟာအခုအရေးခဏကအမျိုးသားဒီမိုကရေစီအတွက်အဖွဲ့ချုပ်ကိုယ်စားလှယ်ဆိုပေမဲ့အဓိကကတော့ပြည်သူကိုယ်စားလှယ်ဖြစ်နေပြီမှာဖြစ်ပါတယ်။ပြည်သူတွေကိုလုံခြုံပြုဖို့ပြည်သူတွေရဲ့တာဝန်ကိုထမ်းဆောင်ဖို့ကျမတို့ရွေးမဲ့ပုံစံဖြစ်ပါတယ်။ပြည်သူတွေရဲ့တာဝန်ကိုပင်ပင်ပန်းပန်းမထမ်းဆောင်နိုင်လို့ဆိုလို့ရှိလို့ရှိရင်တော့ဒါဟာကျမတို့ဒီမိုကရေစီရရှိရေးအပေါ်မှာတာဝန်မကျေဘူးဆိုကျမတို့ဒီလိုပဲသတ်မှတ်ပါကျမဒီဒီ OEK တွေသွားတဲ့တော့ကျမနှစ်ခါသုံးခါပြောခဲ့ပါတယ်ကျမကကိုယ်စားလှယ်ဘယ်လောက်အသားမဲ့တယ်ဆိုတာကြည့်ပြီးဘယ်လောက်အလုပ်လုပ်တယ်ဆိုတာကျမသတ်မှတ်တယ်မိမိလေးအိမ်ထဲမှာထိုင်ပြီးတော့အသားဖြူနေတဲ့လူတွေကိုသတိထားပြီးတော့အားလုံးကရွာထဲမှာဆင်းရမယ်ရက်ကြေးတွေထိရောက်အောင်သွားရမယ်အလှအနေဖို့ပဲကျမတို့ရွေးချတာမဟုတ်ဘူးအလုပ်လုပ်ဖို့ပဲကျမတို့ရွေးချတာပါအဲ့ဒါတော့အများကြီးမှသိတယ်။ကျမတို့မျိုးသားဒီမိုကရေစီဖွဲ့ချုပ်က
အသိနဲ့ဆယ်ကျော်ထိတ်ခဲ့အများကြီးကြားတဲ့ကနေပြီးတော့ရက်တည်ခဲ့ရတယ်ဒီလိုရက်တည်ဆိုင်ခဲ့တာလေပြည်သူတွေရဲ့ကျေးဇူးတောင်ဖြစ်ပါတယ်အခုကကျွန်တော်တို့ကပြည်သူတွေရဲ့ကျေးဇူးတွေကိုပြန်ပြီးတော့ဆက်ဖို့ရအခွင့်အရေးရတဲ့အခါမှာတခြားဘာမှခေါင်းထဲမှာမထားသင့်ဘူးငါတို့ဒီပြည်သူတွေရဲ့ကျေးဇူးကိုဆိုက်ရမယ်ဆိုတဲ့စိတ်တစ်ခုပဲထားနေတယ်အဲ့တော့ပုံကိုပုံကိုဆိုရင်အဲ့တော့ဒီကြီးအစိုးရအဖွဲ့အစည်းတွေပါတယ်လုံးဝကျမတို့မျိုးသားဒီမိုကရေစီဖွဲ့ချုပ်တာတွေကျမတို့ပေးဖို့အားလုံးကြိုးစားကြပါလို့ကျွန်မတို့လည်းခံနေပါတယ်။ဒါဟာကျမတို့အဖွဲ့ချုပ်ဝင်တွေကလည်းတရားမှယဟန်တာမဟုတ်ဘူးဆိုတော့ကျမသိကြည့်ကြပါကျမအစားပေါ့။ဒါတော့ယဟန်တာတွေမဟုတ်တဲ့အခါကျတော့အာနေတက်တွေရှိနေဆိုတာလည်းကျမရဲ့လက်ခံပါ။ဒါပေမဲ့လည်းဒီလိုဒီအချိန်ဒီခါမှာတကယ်အရေးကြီးတဲ့အချိန်မှာဘယ်တော့ကိုယ့်ရဲ့ပုံပုံဆွဲနေဈေးထည့်ပြီးတော့ဘယ်တော့ဘူဝါဒသဘောထားတွေကိုရှေ့ရှင်းတန်းတင်ပြီးတော့ပြည်သူအတွက်ပေးသူတွေလုံနိုင်မလဲဆိုတာအဲ့ဒီအဖြေဟာအခုကာလအတွင်းမှာပေါ်လာမယ်ဆိုတာအားလုံးမှတ်ထားကြ။ကိုလုံထာကိုလူတိုင်းကတွေ့တယ်နော်။ကိုကသာမသိတာ။ကိုကသာကိုလုံထာတချို့တွေကငါဘယ်လိုရွေးချက်နဲ့လုပ်ပြဆိုတာဘယ်သူမှမသိနိုင်ဘူးလို့မထင်ပါနဲ့။သိပါတယ်။ကျမတို့ပြည်သူတွေကလည်းမညံ့ပါဘူး။နောက်ပြီးတော့ကျမတို့လူသားချင်းအချင်းချင်းဆိုတာဟာလူသားတွေကဘယ်လိုတွေ့တယ်ဘယ်လိုခေါ်တယ်ဘယ်လိုလုပ်တယ်ဆိုတာသိကြပါလိမ့်။အဲ့တော့ကိုဟာအများပြည်သူရဲ့အဆုံးဖြတ်ကိုခံရမှာပဲဆိုတာကိုသတိစကြမှတ်သားနေပါတယ်။ဒီမှာတော့ကိုစီရင်လို့ချင်းရင်းကြီးကြီးတွေဟာအောင်မြင်တယ်လို့ပြောနိုင်ပါတယ်။အောင်မြင်ရတဲ့အကြောင်းရင်းကတော့ပြည်သူကြောက်ပါ။အဲ့ဒါကိုတော့ဆွဲဆွဲမဲမဲမှတ်သားပါ။ပြည်သူကြောက်မှမှတ်ထားပြီးပြောပြရစီပြည်သူကိုကျေးဇူးဆပ်တော်အဖြစ်အဖွဲ့ချုပ်ကနေပြီးရွေးချယ်တဲ့ကိုယ်စားလှယ်တောင်းရင်အားလုံးဟာတတ်နိုင်သမျှဘယ်လောက်ပဲပြင်ပမယ်စီပြင်ပမယ်စီဒီလူတွေအတွက်လွတ်ကျွေးနိုင်ဖို့အတွက်ဒီရွေးကောက်ပွဲမှာအောင်နိုင်အောင်ကြိုးစားကြပါလို့ကျွန်တော်ပြောချင်ပါတယ်။ဒါဘုံမင်းလည်းပြောမှာနော်။ဒီမှာဒီရွေးကောက်ပွဲမှာဝင်တာအပျော်ဝင်တာမဟုတ်ဘူးနိုင်အောင်လုပ်မယ်။အဲနိုင်ဖို့ဝင်တာအစားရနိုင်ခြင်းနဲ့စိတ်ကြောင့်ရှင်ဝင်ကြအကြောင်းပါမှမရှိဘူး။အဲကျွန်တော်တို့ကနိုင်ရဆိုတာလေကျွန်တော်တို့မျိုးသားဒီမိုကရေစီကိုဖွဲ့ချုပ်ပြီးဘာလို့ချင်းလို့ဒီဟာလို့ချင်းလို့အဲ့လိုမဟုတ်ဘူး။ကျွန်တော်တို့အနေနဲ့စောစောကပြောလို့ဒီလူတွေရဲ့ကျေးဇူးတွေကိုပြန်ဆပ်ဖန်ခွင့်ရခြင်းလို့ကျွန်တော်တို့ဒီရွေးကောက်ပွဲဝင်တာဖြစ်ပါတယ်။အဲ့တော့ပြည်သူတွေကိုတံပိုးထားသောအဖြစ်ကျေးဇူးတရားကိုသိသောအဖြစ်အခုလာမယ့်ကြားပြရွေးကောက်ပွဲမှာကိုယ်စလဲလောင်းများအားလုံးနဲ့အောင်နိုင်ရေးအဖွဲ့အားလုံးဟာမြို့သားဒီမိုကရေစီဖွဲ့ချုပ်အောင်နိုင်ရေးတဲ့အတွက်အင်တိုင်းအားတိုင်းလွတ်ကြပါလို့ကျွန်မအနေနဲ့တိုက်တွန်းချင်ပါတယ်